အားလုံးပဲမင်္ဂလာပါ။ Audio Books မြန်မာ2020 Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။အခုတစ်ခေါက်ဖတ်ပြပေးမှာကတော့ဆရာဇော်ဝင်းကျူပြင်မနာဘာသာပြန်ဆိုထားတယ်။အသေးစားစီးပွားရေးလုပ်ငန်းအတွက်တင်ကပြူဟာစာအုပ် The Art of War for Small Business ရဲ့အပိုင်းလေးနှစ်စင်းမြင့်သောစွန်စုနဲ့တင်းဤအသေးစားစီးပွားရေးလုပ်ငန်းအတွက်မဟာပြူဟာအခန်း14လှည့်စားခြင်းဒုတိယပိုင်းကိုဖတ်ပြပေးမှာဖြစ်ပါတယ်။လှည့်စားမှုဖြင့်အနိုင်ယူရန်လက်တွေညီများပြိုင်ဘက်ကိုအသာရအောင်အကွက်စင်လှုပ်ရှားဖို့အတွက်တင့်ရဲ့အသေးစားစီးပွားရေးလုပ်ငန်းကထိထိရောက်ရောက်တုံးချနိုင်တဲ့စွန့်စူးဖော်ထုတ်ထားတဲ့နည်းလမ်းတွေလိုလေသိမ့်မရှိအောင်ရှိပါတယ်။တင်းနေနဲ့လက်ခံကျင့်သုံးရမယ်။ဒါမှမဟုတ်ပိုးပြီးကောင်းအောင်လုပ်ယူရမယ်ယူဆချက်တချို့ကိုအခုလိုတွေ့ရပါတယ်။အယောင်ဝင်တန်းများကိုရအောင်ဆွဲယူပါ။တင့်ပြိုင်ဘက်ရဲ့အယောင်ဝင်တန်းတွေကိုခေါ်ပြီးခန့်တာဟာအဲ့ဒီပစ္စည်းတွေကိုသူတို့ဘယ်လိုရောင်းနေတယ်ဘယ်လိုနေရာချထားနေတယ်ဆိုတဲ့သတင်းတွေကိုရဖို့အတွက်ပါနေတဲ့နည်းလမ်းတစ်ခုဖြစ်ပါတယ်။ဒါဟာတင့်လုပ်ငန်းရဲ့အကျိုးအတွက်ပြိုင်ဘက်ရဲ့ထူးခြားတဲ့လုပ်ငန်းဆောင်ရွက်သူတွေကိုမိဖန်းဖို့လက်နက်တစ်ခုလည်းဖြစ်ပါတယ်။ J. Abraham ကဒီယူဆကိုသိပ္ပံပညာတစ်ခုဖြစ်အောင်အကျဉ်းချုပ်ပြလိုက်ပါတယ်။ပရမချင်းရောင်းအတွက်တင့်မှာတိုးလာတဲ့အမျက်စုစုပေါင်းဥပမာအကျွေးကိုအရေးကြပြန်ဆက်တဲ့ဝန်ဆောင်ရေးအားလုံးကိုမထည့်သွင်းမီအမျက်ကိုအမဂန်တိုက်ရိုက်အသုံးရှိကိုထည့်ပြီးမှသုံးဖြတ်ပေးဖို့သူကပြောပါတယ်။အဲဒီနောက်အဲ့ဒီကိန်းကနန်းကိုတီးပြီးဆိုရနဲ့တင့်ပြိုင်ဘက်ရဲ့ထိတ်တန့်အယောင်ဝန်ထမ်းတွေစီကိုသွားပါ။သူတို့ကအလုပ်ရှင်အပြောင်းလဲလုပ်ပြီးတင့်စီကိုလာပြီးသဘောတူထားတဲ့ကာလတစ်ခုအတွက်တင့်စီမှာနေပေးမယ်ဆိုရင်သူတို့ကိုအလုပ်ခန့်ဖို့နဲ့သူတို့ယူဆောင်လာမယ့် customer အသစ်တွေအားလုံးအတွက်အမျက်ရဲ့အရာရာဂိုင်းနှုန်းဒါမှမဟုတ်အဲ့ဒါတမကသူတို့ကိုပေးဖို့ကမ်းလှမ်းပါ။ပြိုင်ဘက်ဖွဲ့စည်းတစ်ခုတည်းကလူတစ်ယောက်ကိုမှသူမတိခဲ့ပါဘူး။ဝေကောင်းကောင်းပေးပြီးကောင်းကောင်းယူဆိုင်ထားတာတောင်အချိန်တွေအကြာကြီးနေမှတစ်ခါလောက်သူနဲ့အတူတိတ်တဆိတ်လာတော့ပြီးစကားပြောတဲ့လူတစ်ယောက်ပဲရှိခဲ့ပါတယ်လို့ဖီလစ်ဒန်နစ်ကပြောပါတယ်။အဲဒီတွေ့ဆုံမှုတွေကိုသူကကောင်းကောင်းကြီးအသုံးချခဲ့ပါတယ်။ပြင်ပတွေမှာဘာတွေဖြစ်နေတယ်လဲဆိုတာကိုအဲဒီညီနဲ့တခြားလူတွေအားလုံးထက်ကျွန်တော်ပိုပြီးရှာဖွေတွေ့ရှိခဲ့ပါတယ်။အဲဒါကြောင့်ဝန်ထမ်းကောင်းတွေကိုကျွန်တော်ရအောင်ခေါ်ယူခဲ့ပါတယ်လို့သူ့ရဲ့ကိုယ်ရေးအထောက်ပတ်တီထဲမှာသူကပြောပြထားပါတယ်။အလားလာရှိသောသူများနဲ့အထူးခင်မင်တော့လုပ်ပါ။တင့်ရဲ့ customer တွေကတင့်ကိုကြိုက်ရင်အထူးသဖြင့်သူတို့ကတင့်ရဲ့ပြိုင်ဘက်တွေကိုမကြိုက်ရင်ဒါမှမဟုတ်မလေးစားရင်သူတို့ကတင့်ကိုအဲ့ဒီပြိုင်ဘက်ရဲ့အယောင်ပစ္စည်းတွေတင်ဆက်မှုတွေနဲ့အစုပြုချက်တွေကိုတောင်တင့်ကိုပြကြပါလိမ့်မယ်။အဲ့ဒါဟာကျင့်ဝတ်သိက္ခာနဲ့လျော်ညီရဲ့လား။အဲ့ဒါဟာတင်သွားမိတဲ့လူပေါ်မှာမူတည်ပါတယ်။ဒီလိုပြုမှုမျိုးအတွက်ပြစ်ဒဏ်တွေကိုအတင်းကျပ်ပေးလို့ရရဲ့လား။ရခြင်းမှရပါလိမ့်မယ်။ဘုဒ္ဓံတရင်ချက်လက်တွေကိုပစ္စည်းမိတ်ဆက်ပေးတဲ့အစည်းအဝေးဒီမှာလဲစုဆောင်ပါဘယ်သူတွေဟာတင့်ကိုစန့်ကျင်နေတယ်ဆိုတာကိုသိအောင်ဖော်ထုတ်ပါသူတို့ဟာတင်နဲ့စန့်ကျင်ပြီးဘယ်လိုပဲပုံရောင်းနေတယ်ဆိုတာနဲ့ပတ်သက်ပြီးလဲတင်တက်နိုင်သလောက်များများဖော်ထုတ်ပါဒီတစ်ခါမှာလဲတင့်ထွက်လာလာရှိသူတွေကသူတို့ကိုခေါ်နေတဲ့ခြားသူတွေထက်တင့်ကိုပို့ပြီးကြိုက်ရင်သူတို့ကတင့်ကိုပေးနိုင်တာတွေကများလွန်းတဲ့အတွက်တင်အံ့ဩသွားပါလိမ့်မယ်ကျွန်တော်ကတော့အဲ့ဒီလိုမကြဖြစ်ခဲ့ပါတယ်မီဒီအတွက် 90 မီဒီအတွက်ရှုံးဒီကိုရှားဖွေဖော်ထုတ်ပါတင်နိုင်တဲ့အခါဘာကြောင့်နိုင်နေဆိုတာကိုရှားဖွေဖော်ထုတ်ပါပြန်ပြတဲ့ထက်တင်ကတားလုံးနေတာဟာဘာကြောင့်လဲတင်ကိုရွေးချယ်တာကပိုပြီးတားတယ်လို့ကစတမာကဘာကြောင့်ယူဆသလဲဒီနေရာမှာသတိထားရမှာရှိပါတယ်မိကုံးကတင်ဟာပိုပြီးတားလုံးကောင်းမွန်တဲ့ရွေးချယ်မှုဖြစ်တယ်လို့တင်ဘာကြောင့်ယူဆသလဲဆိုတဲ့မိကုံးမဟုတ်ပါဘူးတင်အဲ့ဒီလိုဖြစ်နေတယ်လို့ကစတမာကဘာကြောင့်ပြောတယ်လဲဆိုတဲ့မေးခွန်းသာဖြစ်ပါတယ်။ပြီးတော့သင်ရှုံးနေတဲ့အခါအဲ့ဒီလိုရှုံးနေတာဟာပြောစရာမဟုတ်ပေမဲ့ဘာကြောင့်အဲ့ဒီလိုဖြစ်တယ်လဲဆိုတာကိုရှာဖွေဖော်ထုတ်ဖို့လောက်တော့အရေးကြီးပါတယ်။သင်ဘာကြောင့်နိုင်ရတယ်ဆိုတာတက်သင်ဘာကြောင့်ရှုံးနေရတယ်ဆိုတာကိုရှာဖွေဖော်ထုတ်ဖို့ကပိုပြီးတော့အရေးကြီးကောင်ကြည့်နိုင်ပါတယ်။သူတို့နဲ့ဆန့်ကျင်နေတဲ့လုပ်ငန်းအကြောင်းနဲ့သူတို့ကရှုံးပေးလိုက်ရတဲ့လုပ်ငန်းရှင်တွေအကြောင်းကိုမမေ့ဘဲနေခဲ့တဲ့အယောင်ကျွမ်းကျင်သူတွေရဲ့အရေးအတွက်ကိုကျွန်တော်အမြင်အံ့ဩခဲ့ပါတယ်။တင်ကခေါ်ယူဖို့လာလာရှိသူတွေကတင့်ကိုပြောလာနိုင်တဲ့စိုးစုံစကားကတော့သူတို့ကတင့်ကိုပြောပြမှာမဟုတ်ဘူးဆိုတဲ့စကားပါပဲ။ဒါပေမဲ့မှန်ကန်တဲ့မိကုံးတွေကိုမှန်ကန်တဲ့နီးလန်းနဲ့တင်ကမေးရင်ပို့ပြီးတံပိုးကြည့်မှတဲ့သတင်းကိုရဖို့အလားလာရှိပါတယ်။အရာအလုံးဟာဆက်ဆံရေးပုံမှာပဲမူတည်နေပါတယ်။တင်ရှုံးနေသွားတဲ့လုပ်ငန်းအတွက်တောင်သတင်းချက်လက်အများဆုံးကိုရဖို့အတွက်အဓိကဖောက်တယ်ဖြစ်လာမဲ့သူတွေကိုစားတောက်ဆိုင်တွေကိုခေါ်သွားပြီးကြွေးမွေးဖို့စဉ်းစားပါ။လူတွေဟာရုံးပြင်ဘက်ကနေရာတစ်ခုခုမှာတစ်ခွက်တလေတောက်ပြီးတဲ့အခါအများကြီးပို့ပြီးလုံးလုံးလလဟဟပပရှိကြပါလေ။ရှုံးနေမှုဖြစ်ရဲ့အပေါ်တေုပ်ခွဲစီစဉ်မှုတစ်ခုကိုလုပ်ပါ။နေဟာကစတမာတွေကိုဆုံးရှုံးတဲ့အခါအတွင်းဘက်ကိုလှည့်ပြီး
တင့်ရဲ့အဖွဲ့ကတင့်ကိုပြောတာတွေကိုလွယ်လွယ်ကလေးနားမထောင်ပါနဲ့ဒီနေရာမှာအများပြားလို့နဲ့ကောက်ချက်ဆွဲမှုတွေအများလို့လို့ရှိပါတယ်တင်ပါကြောင့် customer တွေဆုံးရှုံးနေဆိုတာကိုရှားဖွေပေါ်ထုတ်ဖို့အတွက်လေလာမှုပြုလုပ်မဲ့လွတ်လပ်တဲ့အဖွဲ့တစ်ဖွဲ့တင်ပါရှိပတင်ပါတယ်ဒါမှသာတင်ဟာစစ်မှန်တဲ့အကြောင်းရင်းတွေစီကိုရောက်နိုင်ပါလိမ့်မယ်ဒီစင်ကိုလှုပ်ချင်းဟာတင်လုံးဝသတိမထားမိခဲ့တဲ့တင့်ဖွဲ့တွေကအားတချက်တချို့ကိုရှင်းပြဖို့အမှကန်ချက်ရှိသလောက်ညီပါဖြစ်ပါတယ်ဒီတရုတ်ခွဲစီစစ်မှုကိုလှုပ်တာထက်မလှုပ်ဘဲနေတာကကုန်ကြစီပိုပြီးကြီးလေပါတယ်။စာနယ်ဇင်းသတင်းစာများကိုခြေရခံပါ။မီဒီယာကတဆင့်ကိုတည်ထားတဲ့ပြိုင်ဘက်တွေကိုစောင့်ကြည့်နေခြင်းနဲ့အသစ်ဝင်လာနေသူတွေကိုလေ့လာခြင်းဟာသစ္စာတစ်ခုမဟုတ်ပါဘူး။ Search engine တွေမပေါ်ခင်တော်တော်စောသေးတဲ့အချိန်တုန်းကကုမ္ပဏီတွေဟာစာနယ်ဇင်းသတင်းစာတွေကိုခြေရခံဖို့ဝန်ဆောင်မှုလုပ်ငန်းတွေကိုငှားရမ်းခဲ့ပါတယ်။ဒီနေ့မှာတော့မီဒီယာတွေရဲ့ပြစ်စင်တွေကိုဝန်ခွင့်ရဖို့အရင်တုန်းကထက်ပိုပြီးလွယ်ကူပါတယ်။ဒါပေမဲ့ရနိုင်တဲ့မီဒီယာလက်ခွဲပေါင်းမြောက်များစွာထဲမှာတင်တွေ့ရတဲ့သတင်းချက်လက်တွေအားလုံးကိုကြီးညက်အောင်လုပ်ဖို့ခပ်ပါတယ်။တင်ရဲ့စီးပွားရေးလုပ်ငန်း၊တင်ရဲ့အဓိကပြိုင်ဘက်တွေနဲ့တခြားဈေးကွက်အဓိကစကလုံးတွေအတွက် Google Alert တွေရဲ့ဝန်ဆောင်မှုကိုရယူပါ။တင်ဟာရှင်ပြိုင်မှုရှိတဲ့နေရာတစ်ခုမှာရှိနေပြီးပါဝင်လုပ်ကိုင်နေသူတွေကိုစောင့်ကြည့်စစ်ဆေးဖို့လိုအပ်တယ်ဆိုရင်တင်ပြိုင်ဘက်ရဲ့ဒေသတွေမှာရှိတဲ့ဒေသခံစီးပွားရေးလုပ်ငန်းဂျာနယ်တွေနဲ့နေ့စဉ်ထုတ်သတင်းစာတွေကိုပါပါဝင်အောင်ထည့်သွင်းပေးပါ။ကုမ္ပဏီတွေဟာတနိုင်ငံလုံးနဲ့ဆိုင်တဲ့လုပ်ငန်းရုံးခွဲတွေဒါမှမဟုတ်ဆောင်ရွက်ပေါင်းများစွာထုတ်နေတဲ့နေ့စဉ်သတင်းစာကြီးတွေကိုပြောပြတာထက်သူတို့ရဲ့ဒေသခံသတင်းတောက်တွေကိုပြောတဲ့အခါသူတို့ကိုသူတို့ထိမ့်သိမ့်မှုပေါ်ပြီးနေကြပါတယ်။ကုန်စည်ပြပွဲများကိုစူးစမ်းတည်လာပါ။ကုန်စည်ပြပွဲတွေဟာဥဆောင်မှုတွေဖြစ်ပေါ်စေဖို့အတွက်ထူးခြားတဲ့နည်းလမ်းတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒေသစီးပွားရေးလုပ်ငန်းတွေကမကြာခဏအပြည့်အဝတန်ဖိုးမထားကြတဲ့အရာကတော့ကုန်စည်ပြပွဲတွေဟာအရေးကြီးတဲ့သတင်းတွေကိုရဖို့လဲထူးခြားတဲ့နီလန်တစ်ခုဖြစ်နေတဲ့အချက်ပါပဲ။တင်ဟာဆိုင်ဒီမှာပြောကြတာတွေကိုနားထောင်ဖို့နဲ့တုပ်ပြတာတွေကိုကြည့်ဖို့ဝန်ထမ်းတွေ၊လုပ်ငန်းလုပ်ဖော်ကိုင်ဘက်တွေ၊မဟာမိတ်တွေနဲ့ကစတမာတွေကိုတော့ဆေးလွှတ်လို့ရပါတယ်။ကျွန်တော်လှုပ်လှုပ်ခဲ့တဲ့ကျန်းမာရေးဆိုင်ရာ IT ကုမ္ပဏီက CEO ရဲ့ဇနီးဖြစ်သူဟာသူနာပြုဆရာမတယောက်ဖြစ်ပါတယ်။သူဟာပြန်ဘက်တွေစီကအဖိုးတန်သတင်းတွေကိုစုဆောင်းဖို့အတွက်အဲ့ဒီလုပ်ငန်းနဲ့ဆိုင်တဲ့ဂုဏ်စည်ပြပွဲတော်တော်များများကိုတွားခဲ့ပါတယ်။သူဟာသူနာပြုဆရာမတယောက်ဖြစ်ခဲ့တဲ့အတွက်ပြိုင်ဘက်တွေရဲ့ကာကွယ်လုပ်မထားတဲ့ကုန်ပစ္စည်းနဲ့ပတ်သက်တဲ့တင်ပြမှုတွေကိုလည်းအတားအဆီးမရှိဝင်ကြည့်ခွင့်ရခဲ့ပါတယ်။တမိုးရှိပြီးအသုံးဝင်တဲ့သတင်းတွေကိုရဖို့အတွက်တင်းရဲ့တချို့တွေကိုမှန်ကန်တဲ့မေးခွန်းတွေပေးထားတယ်ဆိုရရဲ့တခြားလူတွေအားလုံးအတူတူရကြတဲ့လက်ကမ်းစာသတင်းလောက်နဲ့သူတို့လွယ်လွယ်ကလေးပြန်မလာဘူးဆိုရရဲ့ကိုသိကြအောင်လုပ်ထားပါ။ရင်းတို့ဤစာပို့စီးရင်တွေကိုရောက်အောင်လုပ်ပါ။တင်းပြိုင်ဘက်ရဲ့စာပို့စီးရင်တွေကိုဝယ်ပါ။ဒါမှသာသတင်းတွေနဲ့ကုန်ပစ္စည်းဆိုင်ရာကြေညာချက်တွေကိုတင်သိမှာဖြစ်ပါတယ်။ပြိုင်ဘက်နဲ့ပတ်သက်တဲ့သတင်းချက်လက်တွေကိုများနိုင်သလောက်များများရဖို့အတွက်အင်တာနက်မှာလုပ်တဲ့ဆွေးနွေးပွဲတွေတဲကိုဝင်ပါ။မူဝါဒသဘောထားစာရွက်စာတမ်းတွေတရုတ်ပြမှုတွေကိုဒေါင်းလုဒ်လုပ်ပါ။ပြိုင်ဘက်တွေရဲ့လုပ်ရည်တွေကြောင့်အရေးကြီးတဲ့သတင်းချက်လက်တွေဝင်ကြည့်တာကိုခွင့်ပြုချက်ပေါ်အခြေခံပြီးပဲလုပ်ဖို့ကုမ္ပဏီတွေကိုကျွန်တော်အမြဲတမ်းကြံပေးပါတယ်။ဒါမှသာတင့်အနေနဲ့အနည်းဆုံးပြိုင်ဘက်တွေဝင်မလာအောင်တားဆီးထားဖို့ကြိုးစားနိုင်မှာဖြစ်ပါတယ်။ရင်တို့ဤလှုပ်ဝက်ချက်များကိုဝင်ယူပါတင့်ရဲ့ပြိုင်ဘက်ဟာနေရာဌာနတစ်ခုနဲ့အတူတူလက်လီအယောင်လုပ်ငန်းထဲမှာရှိရင်အဲ့ဒီနေရာတွေကိုရှောက်သွားပြီးအဲ့ဒီဆိုင်ရဲ့အသုံးဆောင်ပစ္စည်းတွေသူ့ရဲ့ customer တွေဝန်ထမ်းတွေနဲ့ပတ်သက်ပြီးများနိုင်သောများများလေ့လာဖို့အတွက်ဝန်ထမ်းတယောက်ဒါမှမဟုတ်လူငါးတယောက်ကိုတေချာပေါက်သွတ်ထားပေးပါကုမ္ပဏီကိုပစ္စည်းမာတဲ့သူတွေကုန်ကျန်းပစ္စည်းတွင်းတဲ့လူတွေရဲ့လမ်းကြောင်းတွေကိုတွားကြည့်ပြီးသူတို့ရဲ့ဝန်ဆောင်မှုလုပ်ငန်းရဲ့အင်အားကိုအကဲဖြတ်နိုင်ပါတယ်တင်ဟာဝယ်ယူမဲ့လားလာရှိသူတယောက်ဖြစ်ဟန်ဆောင်ဖို့ဖြိုးဝက်စမ်းကြတဲ့ဈေးဝယ်ကုမ္ပဏီတစ်ခုကိုလည်းငားရမ်းနိုင်ပါတယ်။အဲဒီနီလန်တွေဟာရိုးသားမှုမရှိတာပေါ်လွင်နေတဲ့အတွက်ကျွန်တော်အနေနဲ့တိတ်ကြိတ်လာတာတော့မဟုတ်ပါဘူး။ဒါပေမဲ့ဓာတ်တွေဟာလူများကတုံးဆွဲနေကြတဲ့နေတွေလည်းဖြစ်နေပါတယ်။အဲဒီလိုလောက်တာတွေရှိနေတဲ့အတွက်တင့်ရဲ့ဒေသစီးပွားရေးလုပ်ငန်းမှာအဲ့ဒါမျိုးတွေအတွက်နုံနုံကြကြရှိနေဖို့တော့တင့်အနေနဲ့သတိထားသင်ပါတယ်။ Five Guys ဟာသူ့ရဲ့ကိုယ်ပိုင်လုပ်ငန်းထဲမှာဖြိုးဝက်ချက်တွေကိုဝယ်ဖို့အတွက်ပါနတဲ့နီလန်တစ်ခုကိုအသုံးပြုနေပါတယ်။ဒေသတော်ဆိုင်ကြီးအုပ်စုကြီးဟာဆိုင်းတဆိုင်ကြီးကိုအပတ်စဉ်စည်ရင်းစစ်ဆေးမှုလုပ်ပါတယ်။လျှို့ဝှက်ဈေးဝယ်သူတယောက်ဟာကစတမာပုံစံနဲ့ရုပ်ဖြတ်ဝင်လာပြီးတန်စင်ကန်တန်ရှင်းမှုရင်းကျေးပြူငါမှုနဲ့အစားအသောက်ပြည့်စုံမှုတွေနဲ့ပတ်သက်ပြီးအမှုတန်းတွေကိုအစဉ်သတ်မှတ်ပါတယ်။ဒါဟာပြိုင်ဘက်တွေရဲ့လျှို့ဝှက်ဈေးဝယ်မှုနဲ့မတူဘဲတရားမျှတမှုရှိတဲ့ကစားပွဲတစ်ခုဖြစ်ပါတယ်။သူတို့ကိုထက်မြက်နေအောင်လှုပ်ထားပေးဖို့နဲ့ထူးခဲ့တဲ့ဝန်ဆောင်မှုဆိုတဲ့ရည်ကြီးမှုတစ်ခုကိုဖြင်းစည်းပေးဖို့အသုံးပြုနေတဲ့ဒီမူဝါဒကိုဝန်ထမ်းတွေကတည်ထားကြပါတယ်။အနိုင်ရနေတဲ့ဝန်ထမ်းတွေကိုငွေသားစုငွေရင်းနဲ့မလုံပေးဆွဲဆောင်ထားပါတယ်။
ကုမ္ပဏီဟာဒီစစ်ဆေးမှုမှာအောင်မြင်သူတွေကိုနှစ်စဉ်ဒေါ်လာ12တန်းလောက်ထိပေးပါတယ်လို့ CEO Jerry Murray ကပြောပါတယ်။ဒီလိုလုပ်တာကိုကုန်ကျစရိတ်ဖြင့်တင်ပြမယ်ဆိုရင်တော့တင့်ရဲ့တွေးခေါ်မှာကန့်တက်မှုတွေရှိနေပါပြီ။ပထမသောစာမျက်နှာများအတွက် Google တင်ပြိုင်ပွဲတွေနဲ့ပတ်သက်တဲ့သတင်းချက်လက်တွေအတွက် online မှာရှိတဲ့အများပြည်သူတွေဆိုင်တဲ့နေရာတွေကိုရှာဖွေရမှာကိုသင်သိပါလေ။ဒါပေမဲ့တင်ကြည့်လို့ရနိုင်တဲ့ဖွက်ထားတဲ့စာမျက်နှာတွေအကြောင်းကိုသင်သိပါလား။ file ပုံစံ file type DOC ဒါမှမဟုတ် PDF XLS နဲ့ Excel နဲ့ PPT နဲ့ရှာဖွေတဲ့ Google search တွေနဲ့ site ဒါမှမဟုတ် domain site company မျိုးနဲ့ရှာဖွေတဲ့ search တွေမှာအချက်လက်တွေတင်ပြချက်တွေကိုဖော်ထုတ်တွေ့ရှိနိုင်ပါလေ။ဒီရင်းမြစ်တွေရှိတဲ့ပြိုင်ပွဲတွေဒါမှမဟုတ်တခြားလူတွေကသူတို့ကိုဝှက်ထားပေးတယ်လို့ယုံကြည်ထားတဲ့လင့်တစ်ခုစီကိုပုံကောင်းပို့ထားနိုင်ပြီးအဲ့ဒီလိုပို့ထားခဲ့တဲ့ဆိုတာကိုတော့သူတို့မေးကောင်းမေးနေနိုင်ပါတယ်။လူမှုရေးမီဒီယာများကိုအာရုံစိုက်ပါဒီကြိုးပမ်းမှုဟာညီငွေ့စရာတော်တော်ကောင်းခြင်းကောင်းနေပါမယ်။ဒါပေမဲ့လူမှုကွန်ရက်တွေပေါ်မှာတင့်ပြိုင်ပွဲရဲ့လူတွေအကြောင်းအဖို့တန်တဲ့သတင်းချက်လက်တွေလည်းအဲ့ဒီနေရာမှာအများကြီးရှိနေနိုင်ပါတယ်။ပြန်ပြတယောက်မှာစကားပြောကောင်းပြီးအဓိကကြတဲ့အယောင်ဝန်ထမ်းတယောက်နှစ်ယောက်ရှိနေနိုင်ပါတယ်။အယောင်ဝန်ထမ်းတွေဟာလည်းအဲ့ဒီစိတ်သက်ဟာကူးဆက်သွားနိုင်နေဆိုတဲ့မျှော်လင့်ချက်နဲ့ဝယ်မဲ့လာလာကောင်းသူတွေနဲ့ကစားမအတွက်တွေကိုသူတို့ရဲ့စိတ်လှုပ်ရှားမှုအကြောင်းကိုပြောချင်ကြပါတယ်။သူတို့ဟာအောင်နိုင်မှုအတွက်တွေနဲ့ပတ်သက်ပြီးကြွားချင်ကြွားကြပါမယ်။ဒါမှမဟုတ်သူတို့ရဲ့ပုဂ္ဂလိကလူမှုရေး website တွေမှာသူတို့ရောင်းနေသူတွေကိုတဲလွန်စားတွေပေးချင်ပေးနိုင်ပါတယ်။မှန်ပါတယ်။ဒီချက်လက်တွေကို2 for you ဖို့အတွက်အချိန်နည်းနည်းတော့ကြာပါတယ်။ဒါပေမဲ့အချိန်နည်းနည်းမှန်သွားရင်အဲ့ဒါကရွှေကိုတွေးသွားနိုင်ပါတယ်။ customer တွေကိုတွေးဆုံပြီးအဖို့တန်သတင်းကိုရဖို့အတွက်လူမှုရေးမီဒီယာကိုအသုံးပြုပါ။အယောင်ဝယ်သဘောတွေကိုလွန်အောင်သွားပြီး customer တွေနဲ့အစ်စ်မှန်ပါဝင်ပတ်သက်ပါ။တင်စီကွက်တဲကအင်အားကြီးတဲ့လုပ်ငန်းလုပ်ကိုင်သူတယောက်ဟာအကြံပေးအဖွဲ့တွေ၊လက်ရင်းစင်အဖွဲ့တွေနဲ့လေးလာရေးအဖွဲ့တွေမှာငွေတွေပုံအောင်ပြီးသုံးချင်သုံးနေနိုင်ပါတယ်။အလားတူအကျိုးကျေးဇူးတွေကိုတင်ရအောင်ယူနိုင်ပါတယ်။ဒါပေမဲ့ကြီးမားတဲ့ budget တွေနဲ့တုံးနေတဲ့တင်ရဲ့ပြိုင်ဘက်တွေထက်အများကြီးပိုတက်ထားတဲ့ကုန်ကျစရိတ်နဲ့ရယူနိုင်မှာဖြစ်ပါတယ်။အဲ့ဒီကြီးမားတဲ့ဈေးတွေကိုအကုန်ကျခံမဲ့စားအောင်မြင်တဲ့လူမှုရေးမီဒီယာဆွဲဆောင်မှုတစ်ခုကိုတည်ဆောက်ပါ။ဒါဆိုရင်တင်ရဲ့ပြိတ္တကြီးထွားလာတဲ့အခါတင်မှာထောင်းတဲ့ချီနေတဲ့လူတွေရှိနိုင်ပြီးအဲ့ဒီလူတွေဟာသူတို့ဘာကိုလိုချင်နေအဲ့ဒါကိုဘာကြောင့်တင်စီကသူတို့လိုချင်နေဆိုတာကိုအတိအကျပြောဖို့လိုလားကြမှာဖြစ်ပါတယ်။တဲ့ရဲ့အသေးစားစီးပွားရေးလုပ်ငန်းအတွက်အဖို့တန်တင်တွေကိုရဖို့ဒီလမ်းကြောင်းတွေကိုဘယ်လိုအကျိုးရှိအောင်တင်အောင်ချပါလဲ။ရင်းတို့ဤအလုပ်ကိုင်ကြော်ညာများကိုနှံ့ဆက်အောင်ကြည့်ပါ။ကုမ္ပဏီတွေကအွန်လိုင်းပေါ်မှာအလုပ်ကိုင်တွေကိုတင်တဲ့နေရာတွေဟာတင်ပြိုင်ဘက်တွေရဲ့လောက်ခတ်မှုလိုအပ်ချက်တွေကိုစောင့်ကြည့်ဖို့တော်တော်ကောင်းတဲ့နေရာတွေဖြစ်ပါတယ်။ကုမ္ပဏီတစ်ခုကငှားရနိုင်တဲ့ကြွမ်းကျင်မှုတွေကိုစောင့်ကြည့်ပါ။အဲဒါဆိုရင်ဘယ်လိုခြေလှမ်းတွေလာနိုင်လဲဆိုတာကိုတင်တွေ့ရမှာဖြစ်ပါတယ်။တင်ပြိုင်ဘက်တွေရဲ့ website တွေကိုလည်းတင်စစ်ဆေးကြည့်နိုင်တာမှန်ပါလေ။ဒါပေမဲ့ဒီအဲ့ဒီ website တွေဟာမဟာဗျူဟာပြောင်းလဲတွေနဲ့ပတ်သက်ပြီးလူသိရှင်ကြားလောက်တာပိုပြီးနေနိုင်ပါတယ်။ 5 hour energy လွန်ခဲ့တဲ့တစ်ချိန်တုန်းကစွန်စူးမဟာဗျူဟာမှာရှိတဲ့ကျွန်တော်ရဲ့လုပ်ဖော်ကင်ပတ် Mark McNally စီက email တစ်စောင်ကိုရခဲ့ပြီးအဲ့ဒီထဲမှာ 5 hour energy ကိုတီထောင်သူ Manoj Vagavai ရဲ့အကြောင်းစောင်းမတစ်စောင်ရဲ့ link တစ်ခုပါပါတယ်။အဲ့ဒီ link ဟာ Forbes magazine ကြီးထဲက Clary O'Connor ရေးတဲ့အပိုင်းစာတစ်ခုစီကိုတွားပြီးအဲ့ဒီအပိုင်းစာဟာအဲ့ဒီအချိန်ထိဘာကာဗာနဲ့ပတ်သက်ပြီးလူသိရှင်ကြားဖြစ်နေတဲ့အရေးပါဆုံးသတင်းချက်လည်းဖြစ်ပါတယ်။အဲ့ဒီဆုံးတီထွင်သူဟာအခုအချိန်ထိအင်တာဗျူးတွေမလုပ်ဘဲနည်းနည်းပဲဒီစံနေတော့မှာပဲ။သူနဲ့ပတ်သက်တဲ့တခြားဆောင်မတွေတော်တော်များများဟာအဲ့ဒီတခုတည်းသောအင်တာဗျူးပေါ်မှာအခြေခံပြီးရေးထားထားတာဖြစ်ပါတယ်။ဒီဘုန်းကြီးလူထွက်စီးပွားရေးလုပ်ငန်းရှင်ဟာစွန်စူးရဲ့ဇယိုက်လက္ခဏာတွေကိုဘယ်လောက်များနမူနာပြနေတယ်လဲဆိုတာကိုမကစိတ်ဝင်စားတော့ပါတယ်။သူဟာကျွန်တော်တို့ရဲ့အာရုံစိုက်မှုကိုရသွားခဲ့ပါတယ်။အခန်းကိုဇောင်းပိမှုထဲမှာပေါ်ပြထားခဲ့သလို 5 hour energy ဟာစွန်စူးရဲ့သဘောတရားတော်တော်များများရဲ့ရုပ်ပုံကားချက်တစ်ခုဖြစ်ပါတယ်။ဒီကုမ္ပဏီဟာရည်ခဲ့တိရထဲမှာနေရာရဖို့ Coke, Pepsi, Red Bull ကုမ္ပဏီတွေနဲ့ပြိုင်နေမဲ့အစားသူ့ရဲ့အားဖြည့်ချူရီကျိုးဝဲမှုမှာတိုင်းရိုက်သိမ့်မဟုတ်တဲ့လမ်းကြောင်းနဲ့သွားပြီးအမျိုးသားတစ်တစ်ခုကိုဖန်တီးခဲ့ပါတယ်။သူဟာပြိုင်ဘက်တွေကိုလုံးဝပိတ်သွားအောင်လုပ်ပစ်ခဲ့ပြီးသူတို့တဲကအချို့ကိုလုပ်ငန်းတွေကမောင်းထုတ်ပစ်ခဲ့ပါတယ်။ပြိုင်ပွဲမှာရှုံးနိမ့်ခဲ့တဲ့6 hour power နဲ့8 hour energy တို့လိုမျိုးကုမ္ပဏီတွေဟာ5 hour energy ရဲ့မိခင်ကုမ္ပဏီဖြစ်တဲ့ Living Essential ကုမ္ပဏီကရှေ့နေတွေကတရားစွဲတာကိုခံခဲ့ရပြီးဈေးကွက်ထဲမှာအလဲထိုးခံခဲ့ရပါတယ်။ဒါပေမဲ့ဒါဟာစွန့်စည်းကိုထင်ရှားဆုံးမြင်ရတဲ့ကျင့်ဝတ်ပိုင်းဆိုင်ရာလှည့်စားမှုခေါင်းစဉ်ရဲ့အောက်မှာဖြစ်နိုင်ပါတယ်။
ကွန်ပစ္စည်းကိုလူကြိုက်များမှုတွေမြင့်တက်လာတဲ့ကာလတစ်လျှောက်မှာဘာဂါဗာဟာရေဒါလွတ်နေတဲ့နေရာမှာနေခဲ့ပါတယ်။သူဟာဖြိုးဝှက်ဆန့်ကျင်ပါတယ်။သူဟာ website တွေထဲမှာမပါသလောက်နှီးပါပါပဲ။သူဟာပြင်ပကြီးငယ်တွေရဲ့အာရုံစိုက်မှုကိုမဆွဲဆောင်ပဲသူ့ရဲ့လှုပ်ရှားမှုတွေကိုလှုပ်ဆောင်နိုင်ခဲ့ပါတယ်။လေစားမှုကိုတာရကတွေပြထားပေမဲ့ customer ဟာဘာဂါဗာဒါမှမဟုတ်တခြားအသိဉာဏ်ရှိတဲ့စီးပွားရေးလုပ်ငန်းရှင်မှန်သမျှဟာနောက်ဆုံးမှလေစားခြင်းတဲ့ပုံကူပဲဖြစ်ပါတယ်။အဲ့ဒီ Ford Magazine ဆောင်းပါးထဲမှာဝူကော်နာကိုသူကပြောထားခဲ့တယ်လို့ပါပဲ။အဲ့ဒါဟာပလင်းတိတိကလေးတစ်ခုမဟုတ်ပါဘူး။အဲ့ဒါဟာနေရာချထားမှုတစ်ခုမဟုတ်ပါဘူး။အဲ့ဒါဟာကွန်ပစ္စည်းပါ။သင်ဟာလူတွေကိုတစ်ချိန်မဲ့လှည့်စားလို့ရပါမယ်။ဒါပေမဲ့3ဒေါ်လာကိုဘယ်သူမှနှစ်ခါပြန်ပေးမှာမဟုတ်ပါဘူး။ Ein Gate ပညာရှိတဲ့စစ်ဗိုလ်ချုပ်တစ်ယောက်ကအားနည်းချက်တွေကိုအာသာချက်ဖြစ်လောင်းဘယ်လိုပြောင်းပြစ်မလဲဆိုတဲ့အကြောင်းကိုစွန့်စုကရေးထားပါတယ်။ဒါပေမဲ့အင်ဂိတ်ကိုတီထောင်သူနဲ့ CEO ဟောင်းဖြစ်တဲ့ Panish Mathi တယောက်ကတော့နောက်တစ်ဆင့်ထပ်တက်ခဲ့ပါတယ်။ Netflix က Blockbuster ကိုလုပ်ခဲ့တယ်လို့သူ့ရဲ့ပြင်ပတွေရဲ့အားသာချက်တွေကိုအားနည်းချက်တွေဖြစ်သွားအောင်သူကလုပ်ပစ်ခဲ့ပါတယ်။ Silicon တောင်ကြားမှာခြေစိုက်ထားတဲ့အင်ဂိတ်ဟာအိန္ဒိယလူမျိုးပိုင် IT company တစ်ခုဖြစ်ပြီး9နှစ်အတွင်းမှာဝင်ငွေဒေါ်လာတန်း300ကဒေါ်လာ billion အထိကြီးထွားလာခဲ့ပါတယ်။ဒီကုမ္ပဏီဟာအလုပ်လုပ်ဖို့အကောင်းဆုံးအိန္ဒိယကုမ္ပဏီတစ်ခုဖြစ်ပုံမှန်ချီးကျူးခံခဲ့ရပါတယ်။ The Way of Innovation ဆောက်ကိုရေးသားခဲ့သူ Kaihan Krippendorf ကိုပြောခဲ့တဲ့အတိုင်း Mathi ဟာ Infosys ကုမ္ပဏီကလာခဲ့တာဖြစ်ပါတယ်။ Infosys ဟာအိန္ဒိယနိုင်ငံကိုဒီနေ့ရောက်ရှိနေတဲ့ IT လုပ်ငန်းအင်အားကြီးနိုင်ငံတစ်ခုဖြစ်ကိုရောက်အောင်အသင်ပြောင်းလဲပေးခဲ့တဲ့ကုမ္ပဏီကြီးနှစ်ခုထဲကတစ်ခုဖြစ်ပါတယ်။Infosys ဟာပြင်ပတွေဖိုးတက်ပစ္စည်းတစ်ခုဖြစ်မြင်ခဲ့တဲ့အရာကိုယူပြီးအဲ့ဒီအရာကိုသူတို့နဲ့ဆန့်ကျင်ဘက်ဖြစ်အောင်ပြောင်းလဲပစ်ပြီးအခုလိုဘဝကိုရောက်အောင်လုပ်ခဲ့ပါတယ်။အရာမှနည်းပညာအကြံပေးကုမ္ပဏီကြီးတွေဟာသူတို့ရဲ့အကြံပေးပုံကိုယ်တွေပါတဲ့အဖွဲ့တွေကိုသူတို့ရဲ့ထိတ်တန့်အားသာချက်တစ်ခုဖြစ်မြင်ခဲ့ကြပါတယ်။ဒါပေမဲ့ Infosys က software တိစောက်ပုံတိစောက်နည်းကိုပုံစံပြောင်းပြီးလုံးဝဆန့်တစ်တဲ့အကြံပေးပုံစံတစ်ခုကိုတကားခွင့်ပေးလိုက်ပါတယ်။မာတီဟာအဲ့ဒီပုံစံကိုအင်ဂိတ်မှာတုံးချပြီးအဲ့ဒီကုမ္ပဏီရဲ့ပြိုင်ဘက်တွေရဲ့အားသာချက်တွေကိုလည်းပြောင်းပြန်ဖြစ်သွားအောင်ပြောင်းလဲပစ်ခဲ့ပါတယ်။သူရဲ့အလုပ်ရှင်ဟောင်းပါဝင်သူနဲ့တန်းတူလုပ်ကိုင်နေသူတွေမှာကွန်ပစ္စည်းအစ်စ်ဖော်ထုတ်တဲ့အဖွဲ့တွေရှိပါတယ်။အဖို့တန်ပစ္စည်းလို့သတ်မှတ်ယူထားတဲ့အဲ့ဒီအရာကိုအင်ဂိတ်အတွက်အခွင့်အကောင်းတစ်ခုဖြစ်အောင်မာတီကပြောင်းလဲပစ်ခဲ့ပါတယ်။သူတင်ပြတဲ့စိတ်ကူးက customer to user ရဲ့လုပ်ငန်းကိုလေလာဖို့ပဲဖြစ်ပါတယ်။ဒါမှသာအင်ဂိတ်ဟာဘယ်သမယူကြ IT ကုမ္ပဏီတစ်ခုနဲ့မတူတဲ့တိုးတက်မှုတွေကိုလုပ်နိုင်မှာဖြစ်ပါတယ်။ဥပမာအားဖြင့် IT ဟာဒီတွေးခေါ်ပုံစနစ်ကိုစားသုံးသူချင်းွေမှအသုံးပြုခဲ့ပြီးအဲ့ဒီချင်းွေတွေကိုအထူးကြံ့ကျင်တဲ့ခံမှန်းသူတွေကထုံစံတိုင်းသူတို့ရဲ့လက်နဲ့လုပ်ခဲ့ကြပါတယ်။အထူးကြံ့ကျင်တဲ့ခံမှန်းသူတွေကိုစီးမြင့်တွေနဲ့အစားထိုးပြစ်နိုင်တယ်ဆိုတာကို IT ကလက်တွေ့ပြသခဲ့ပါတယ်။အဲ့ဒီစီးမြင့်တွေကချင်းွေခွင့်ပြုချက်ပြန်ရဖို့ကြားတဲ့အချိန်ကိုပြန်မြအားဖြင့်ရပ်ပေါင်း40ကနေ18ရက်ထိရှော့ချပေးခဲ့ပါတယ်။တခြား IT ဂျန်ဘေးကုမ္ပဏီတွေအားလုံးနဲ့မတူတဲ့ IT ဟာကြားတဲ့ငွေကိုနိုင်ရည်နဲ့မတောင်းပါဘူး။ customer ကအမြဲရှော့ကျင်နေပြီးကုမ္ပဏီကတိုးကျင်နေတဲ့လုံးဝဆန့်ကျင်နေတဲ့ရည်မှန်းချက်တွေကိုသူနဲ့အတူဒီပုံစံကတည်ဆောက်လာပါတယ်လို့မာတီကပြောပါတယ်။အဲ့ဒီဝီရော်ဒီဖြစ်နေတဲ့အမှန်တရားဟာမှန်နေဆိုတာကိုကျွန်တော်သက်သေပြနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ပိုင်ဆိုင်တဲ့လုပ်ငန်းဟာကဘာကြီးကိုအကြံပေးနေတဲ့မြို့ကြီးဒါမှမဟုတ်အနည်းဆုံးတော့ကောင်းမွန်တဲ့နေမည်ကြီးဖြစ်တဲ့ Washington DC မှာအခြေစိုက်ထားလို့ပါပဲ။အဲ့ဒီလိုအချိန်နဲ့တောင်းမဲ့အစား IT ဟာစောင့်မျက်မှုပေါ်မူတည်ပြီးကြာတဲ့ငွေကိုတောင်းခံပါတယ်။နောက်ဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်ပိုင်းဒီမှာပြန်လည်ဆုံတွေ့ကြမယ်နော်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ။